ေဘာနုဘေဒံဗုဒ္ဓံ තර ဏံယုဇာမိဒုတိယမိအဇာတေဘာနုဘေဒံဓမ္မံ තර ဏံယုဇာမိ Oh no နေဒါဘာလောက်တာလဲတရားနာနေရလေနေငါအိတ်နဲ့မသိဘူးသိရဲ့လေအိတ်နေနဲ့အသက်ပါတော့မှဆိုလို့ තර ဏံကိုတင်ပေးမရငါသမီးလေးနဲ့မတွေ့ရကြလို့ငါသမီးလေးကိုလွမ်းလို့ငါသမီးလေးကိုအလဲလာတာဟုတ်တယ်ဒါနဲ့ငါသမီးဟိုကငါသမီးကိုနှိပ်ဆက်သေးလားသမီးကိုတော့မနှိပ်ဆက်ပါဘူးမမေဒါမှလေအခုတော့ညနေကို तू ပြန်ပြန်လာလို့ရှင်အဲရတောက်တောက်လာတယ်မမေကဩတွေ့ကြသေးရပေါ့ငါနဲ့တော့မိမရေမိမဟောပြောရင်းဆိုရင်လည်းအမေရဲ့အချစ်တော်သမတ်ကြီးပြန်လာပါပြီတော့哦ยกมาย่องเนี่ยล่ะฮะล่ะบ่าတော့ดีโออเล่ล่ะဟုတ်ပါဘူးဒီมาနေမလို့လာတာอ๋อยกมาย่าနေပါย่าပါဟောဒါဆိုရင်မနှက်ဖန်လေနဲ့ပြန်မလားကားနဲ့ပြန်မလားရထားနဲ့ပြန်မလားဘာလက်မဲ့ဝယ်ပြရမလို့လိုက်ပုတ်ပြီးမယ်တော့လိုက်ပုတ်ပြီးမယ်ငါဒီအိမ်မှာပျော်တလောက်နေအောင်မှာညာပျော်တလောက်ยกมาย่าပျော်တလောက်နေမှာပျော်ရမှာဘူး Oh no ပျော်ရမှာမေမဒါဆိုရင်ယောက်ျားတွားနားလာမှာနော်တပ်ပါယောက်မကြီးတွားပြီမေစเสียကြသမီးလေးကလည်းဘယ်သွားလဲမသိပါဘူးနှလုံးထိုးမလို့ပါဆက်ဆံလေးတောင်ဟေးဆက်ဆံလေးတော့နှလုံးထိုးဖို့အရင်မရှိရနဲ့ကွက်တည်ပဲဘာသူပတ်စံလည်းမသိအမလေးအဲ့ဩอ๋อดิปะสันอะเลดิแตกเหรอเอ๊ะอ๋อดิปะสันอะเลอ๋อฮัลโหลดาเอ๊ะงากูไล่ไปกูไล่ไปเอ๊ะเมกัวปะสันอัจฉิอยู่ในนี้นี่โดงามายูนี่ล่ะเอ๊ะหอบอยู่ได้มั้ยเนาะตะดองซะดูจี้โซะเตียจานะอะโยดิมาဒုတိယမိဣဇာတေကေဘာနုဘေဒံဗုဒ္ဓံ තර ဏံယုဇာမိဒုတိယမိဣဇာတေကေဘာနုဘေဒံဓမ္မံ තර ဏံယုဇာမိနေဒါဘာလောက်တာလဲတရားနာနေလေနေငါအိတ်နဲ့မသိဘူးလားသိရဲ့လေအိတ်နေနဲ့အသက်ပါတော့မှဆိုလို့ තර ဏံကိုကျင်လေဘာဩရောက်မှရဲ့ဒေါသမထွက်ပါနဲ့ဒေါသထွက်ရင်ငရဲကိုရောက်တတ်တယ်တော့ကမာရည်ဗုဒ္ဓဘာသာပဲလေဗျာဟိုတရားနာတော့ထွင်လို့ပြရမယ်တီးခံပြရမယ်တီးခံခြင်းဟာလွတ်လပ်ခြင်းကိုရသည်တယ်လွတ်မြောက်ခြင်းကိုရသည်တယ်ဟိုပြီးတော့ဒါမျိုးနေခင်းမှာတရားနာရဲဆိုတာအရန်ဟိုကုသိုလ်ရတယ်မုံမြတ်တယ်ဟိုညာခင်းမှာတရားနာရဲဆိုရင်တော့နာနာဘဝတွေမကောင်းဆိုးဝါးတွေကျုံရတတ်တယ်နေနေနေဒါငါ့ကိုတက်တက်မလောက်တာနေဩရောက်မှ ਈ အမြအမြအမြဟဲမေမေယောက်ျားအပြင်ခဏသွားလိုက်မယ်နော်ဒီမှာအမွေရမွားတာပဲဟေးရှောက်တဲ့ကြဟိုမမေလေးမနှက်တော်ဟိုရင်မော်တာတင်ရင်နဲ့ထပ်လိုက်သွားတာဟိုအခုစေးုံတင်ရမှာဟာရောက်ကမှစေးုံတင်ရတာဟုတ်လားဟုတ်ဟာဘယ်မှာလဲဘယ်မှာလဲအခန်းထဲမှာအေးတော့တော့